အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ hazard tab ကစောမြတ်ပါကျွန်တော်မနေ့ကတော့ကျွန်တော်ပြောထားတာပေါ့နော်ဒီ YouTube မှာကျွန်တော်ဒီ LaTeX tutorial series လေးအကြောင်း tutorial series လေးကိုကျွန်တော် free tutorial series အနေနဲ့ကျွန်တော် launch လုပ်မယ်ဆိုပြီးတော့ပြောခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ကစပြီးတော့ကျွန်တော်ဒီ LaTeX အကြောင်းကိုညဝေးလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ LaTeX ကိုကျွန်တော် Google မှာရှာကြည့်မယ်ဆိုရင်ကျွန်တော်တွေ့ရမှာofficial website တခု link ရှိတယ်ပေါ့နော် coffee site တွေကိုဝင်ပြီးကျွန်တော်ဖတ်ပြီးတော့အကြမ်းမြင်ကြည့်အောင်ပေါ့နော်အဲ့တော့ကျွန်တော် latest ကကျွန်တော်တို့ဗာလဲဆိုတော့သူကဒီ type setting system တခုဖြစ်တယ်ပေါ့အဲ့တော့ဘယ်လိုနေရာတွေမှာအဓိကအများဆုံးသုံးကြလဲဆိုလို့ရှိရင်ကျွန်တော် research paper တွေthesis တွေပြီးတော့ကြတော့ဒီသင်္ချာ equation တွေနောက်တစ်ခုက diagram ပုံတွေအများများပါတဲ့ဒီ document တွေကိုထုတ်ဖို့ရန်အတွက်ကိုဒီနေရာအဓိကသုံးကြရတယ်ပေါ့နော် latest ကိုသုံးပြီးတော့ထုတ်မယ်ဆိုလို့ရှိရင်သူဘာတွေကောင်းသွားလဲဆိုတော့format တကြားနဲ့တော့လှလှပပdocument တွေကိုပြင်လို့ရတယ်ဒီမှာလည်းရေးရတယ် latest က document preparation system ပေါ့နော်အဲ့လိုမျိုးကျွန်တော်သင်္ချာ equation တွေအများစားပါတယ် document တွေလှလှပပလေးထုတ်ဖို့ရန်အတွက်ကိုအဓိကသုံးတာပေါ့နော်အဲ့တော့ကျွန်တော်ဒီမှာသုံးနေကြကညီမနဲ့ဆိုကျွန်တော် Microsoft Word တို့ပါလို့ရှိတယ်ပေါ့နော်အဲ့ဒါတွေလည်းကျွန်တော်တို့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီကောင်လေးကကျွန်တော်တို့ပို့ပြီးတော့အဲ့လိုမျိုးသင်္ချာ equation တို့ဒီ diagram တွေအများစားပါတဲ့ဟာတွေအတွက်ဆိုရင် research paper ထုတ်ဖို့ရန်အတွက်ဆိုလို့ရှိရင် data တွေကပို့ပြီးတော့ကောင်းတယ်ပေါ့နော်အဲ့တော့ကျွန်တော်အဲ့ဒါက is available as free software ဆိုတော့ကြတော့ကျွန်တော် free download ချပြီးတော့သုံးလို့ရ free သုံးလို့ရတော့ latest ကကျွန်တော်တို့ free သုံးလို့ရတယ်ပေါ့အဲ့ဒါကိုကျွန်တော်တို့ offline သုံးမယ်ဆိုရင်ကျွန်တော်ဒီမှာ get ကိုကျွန်တော်တို့သွားလိုက်တယ်ပေါ့နော်အဲ့ဒီမှာlatest ကကျွန်တော်ထွက်တာတော့ကြာပြီပေါ့နော်အခုမှကျွန်တော်တို့ကဒီ training ဖြစ်တာမဟုတ်ထွက်တာတော့ကြာလာပြီအဲ့တော့ကျွန်တော်တို့ဒါကိုကျွန်တော်ကိုသုံးတဲ့ operating system ပေါ်မူတည်ပြီးတော့ download ချမယ်ပေါ့နော်အဲ့တော့ဒီမှာ online လည်းသုံးလို့ရတယ်ကျွန်တော်သုံးတာကတော့ online ကိုသုံးပြမှာပေါ့နော် overleaf တို့ဒါအများကြီးရှိတယ်ပေါ့နော်Linux တို့ Mac တို့ Windows တို့အဲ့ဒါတွေလည်းရှိတယ်ကျွန်တော်ကတော့ Mac သုံးတာဆိုတော့ဒီဘက်က Mac ထဲမှာကျွန်တော် download ချထားတယ်ပေါ့နော်အဲ့တဲ့ကိုကျွန်တော်ဝင်လိုက်တယ်ပေါ့နော်ကိုက Windows သုံးတယ်ဆိုရင်လည်းWindows ထဲဝင်လိုက်တယ်အဲ့တော့ကျွန်တော်ဒီမှာတောင်းထားတာကကျွန်တော်ဒီမှာ test shop ဆိုတာပေါ့နော်ဒီထဲမှာကျွန်တော်ဝင်ပြီးတော့ရေးလို့လည်းရတယ်ပေါ့နော်ကျွန်တော်ကတော့သုံးပါoverleaf ဆိုတော့ကြတော့ကျွန်တော်ဒီမှာ overleaf ကိုကျွန်တော်တွားလိုက်မယ် overleaf မှာဒါကျွန်တော်ဆန်းထားတဲ့project တွေရှိတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ overleaf မှာကျွန်တော်အလွယ်တကူ account ဖောက်ပြီးတော့LaTeX ကိုကျွန်တော်စပြီးတော့ရေးလို့ရပါတယ်အဲ့တော့ကျွန်တော် project တစ်ခုစမယ်ဆိုလို့ရှိရင်ကျွန်တော် new project ကိုကျွန်တော်တောင်းမယ်ပေါ့နော်အဲ့တော့ overleaf ကကျွန်တော်ကသူ့ရဲ့မှာ premium feature တွေမသုံးဆိုရင်လို့ရှိရင် free ကျွန်တော်တို့ကဒီရေးလို့ရတယ် online editor လေးပေါ့နော်တော်တော်လေးအဆင်ပြေပါတယ်အဲ့တော့ဒါ project စမယ်ဆိုတော့new project ကိုကျွန်တော်တွားတယ်အဲ့တော့ကျွန်တော်ဒီမှာ blank project ကိုကျွန်တော်တွားလိုက်မယ် project နာမည်ပေးလိုက်မယ်ပေါ့ဗျာ project နာမည်ကြိုက်တာပေးလို့ရတယ်ကျွန်တော်တို့ကmy document လို့ကျွန်တော်ပေးလိုက်မယ်ပေါ့နော် my document အဲ့ဆိုရင်တို့က project စပြီးတော့စောက်လိုက်ပါတယ်အဲ့တော့ကျွန်တော်ဒီဘက်မှာမြင်ရမှာကကျွန်တော်ဒီ text editor ကိုကြည့်မယ်ဆိုလို့ရှိရင်ဒီဘက်ချမ်းမှာမြင်ရမှာကျွန်တော်တို့ရဲ့ဒီ main.text ပေါ့နော် text ဒါကောင် text language နဲ့ရေးရဆိုတော့ဒီကောင် text file ကဒီဘက်ကကျွန်တော်တို့ကိုထည့်ထားတဲ့ file explorer ကြီးပေါ့ဒီဘက်ကfile တွေကိုမြင်ရမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီကောင်ကကြတော့ code editor ပေါ့နော် code editor ကကျွန်တော်ဒီမှာ code ရေးပြီးတော့ဒီဘက်ကကျွန်တော် document ကိုထုတ်ပါပေါ့အဲ့တော့ visual editor ဆိုလည်းရှိရ visual editor ကကြတော့ကျွန်တော်ဒီဘက်ကအတိုင်းကိုကျွန်တော်လိုက်ပြောင်းတာပေါ့နော်ကုတ်နဲ့ဟိုနဲ့ပေါ့ထွက်လာတဲ့ output နဲ့ဟိုကျွန်တော်တွဲပြထားတဲ့အဲ့လိုပုံစံမျိုးပေါ့ဒီဘက်က file outline ကကြတော့ဒီဘက်က introduction လို့ပါတော့အဲ့လိုမျိုးကျွန်တော်ကဒီ session နာမည်တွေအများကြီးရှိမှာပေါ့နော်အဲ့လို chapter ခွဲတာတွေပါတယ်အဲ့ဒါတွေအကုန်လုံးကိုကျွန်တော်ဒီဘက်ချက်မှာမြင်ရမှာဖြစ်ပါတယ်ဒီဘက်ကတော့ကျွန်တော်တို့ document ကြီးပေါ့နော်ဒါ PDF file ကိုကျွန်တော် download ချလို့ရတယ်ဒါကကျွန်တော်တို့ကဒီ overleaf project ကိုစောက်တာဖြစ်ပါတယ်ကျွန်တော်တို့ရှေ့သင်ခန်းစာမှာဆိုလို့ရှိရင်ရှေ့ကျွန်တော်တို့ video tutorial မှာဆိုရင်ဒီ LaTeX နဲ့ကျွန်တော်တို့ mathematics equation တွေသင်္ချာ equation တွေကိုဘယ်လိုရေးမလဲဆိုတာကိုဆက်ပြီးတော့မျှဝေသွားမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်